တစ်ချိန်နဲ့တစ်ပြိုင်တည်းမှာအဲ့လောက်စခန်း30ကျော်ကိုတိုက်တာဒီသွေးရောတာရောတော့မဖြစ်နိုင်ဘူးဒါတာမှာမဖြစ်နိုင်ဘူးဆိုပြီးတော့ကျွန်တော်အဲ့ဒီထဲကနေပြီးတော့တုံးတက်တယ်ပေါ့နော်အခုကတော့ကျွန်တော်တို့ဘာတွေကြားလာလဲဆိုရင်ဒီလူဖွဲ့စည်းနှစ်ခုပေါ့ဗျာနော်အစင်မပြေအောင်မငိမ့်ချမ်းအောင်မတင့်မြတ်အောင်အဒီအချမ်းဖက်အာနာလူစစ်အောင်စုကနေပြီးတော့နော်အာစာကိုငွေးရတဲ့ပုံစံမျိုးနဲ့ပေါ့ဗျာဒီလူဖွဲ့စည်းနှစ်ခုကြားမှာနော်အမုန်းတရားတွေအမုန်းစကားတွေအစင်မပြေအောင်ပေါ့နော်သူတို့မကြိုက်တာတွေကိုမလုပ်ဖဲနဲ့သူတို့ကြိုက်တာတွေကိုဆောင်ရွက်ဖို့သွေးခွဲတက်ရှူတဲ့ပုံစံမျိုးတွေเนาะအခင်းချင်းမျိုးတွေအဲနောက်တစ်ခုကဝါရဖြန့်ချီမှုတွေစိတ်တဆစ်စင်ရေးကိုလှုပ်လာတယ်ဆိုတာကတော့ကျွန်တော်တို့သတင်းမီဒီယာထဲမှာကြားရတယ်နောက်တစ်ခုကအန်ဒီဒီအော်ဒေသအခံဒီရဲ့တစ်စက်တစ်စက်ပြောတဲ့သတင်းစကားတွေလည်းကျွန်တော်တို့ကြားသိရတဲ့အတွက်အဲ့ဒါကိုကျွန်တော်တို့ကအချိန်မီเนาะကာကွယ်တားဆီးဖို့လုပ်တယ်အဲ့ဒီအတွက်ကြောင့်မလို့ရခိုင်မြောက်ပိုင်းမှာရှိနေတဲ့အစ္စလာမ်ဘာသာဝင်မွတ်စလင်တွေရောအဲ့ဒီဒေသမှာရှိနေတဲ့စုံလင်ကွဲပြားတဲ့နော်တဲ့ရခိုင်လူအဖွဲ့အစည်းပေါ့ဗျာရခိုင်ညီရင်းကုံမောင်းနှမပြည်သူလူထုတရားလုံးအနေနဲ့ကျွန်တော်တို့ရဲ့ဗုံရန်သူတွေအချမ်းဖက်အနာလူစိတ်အဆူဖြစ်တယ်လက်တယ်တရားခံသည်သူပဲဖြစ်တယ်စုံလင်ကွဲပြားမှုတွေကိုပြဿနာလို့သူကဖန်တီးပြီးတော့သူအနာတီးတဲ့အခံရင်းလို့တဆတ်ဆတ်တဲ့သူကတင်ပေါင်းမြောက်များစွာသူကလောက်ခဲ့တာတွေကိုဒီအချိန်မှာလက်သက်တည်းခံလဲကျွန်တော်တို့တွေ့ပြီ။ဘုံရံသူလဲကျွန်တော်တို့တွေ့ပြီ။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်ဖို့အတွက်လုံအပ်နေတဲ့ကျွန်တော်တို့အချင်းချင်းကြားမှာလွတ်လပ်ခြင်းတရားမျှတခြင်းဓာတ်ညီမျှခြင်းငြိမ်းချမ်းခြင်းကိုပေါ်ဆောင်ဖို့အတွက်ကိုကျွန်တော်တို့စွတ်စွတ်စီစီညီညီညွတ်ညွတ်နဲ့ကြိုးချင်းကမဲ့အချိန်ဖြစ်ပါတယ်။လက်ချင်းရှက်မဲ့လက်ချင်းရှက်မဲ့အချိန်ဖြစ်ပါတယ်ဆိုတော့ကျွန်တော်တင်စကားပါကြပါတယ်လို့